မင်္ဂလာပါရှင် MCN ရုပ်သံသတင်းဌာနရဲ့နေ့စဉ် online ရုပ်သံသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်1389ခုနှစ်သတင်းကြိုလာသံရှိရဲ့ခရစ်တက္ကသိုလ်2015ခုနှစ်အောက်တိုဘာလ22ရက်ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရသတင်းတွေနဲ့သတင်းပေးပို့ချက်တွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။တမရော်သားတွေနဲ့မိသားစုတွေလာမယ့်ရွေးကောက်ပွဲမှာနိုင်ငံသားတွေရဲ့လွှမ်းမိုးမှုမရှိသူကိုရွေးချယ်ဆန္ဒပေးကြဖို့ကာကွယ်ဦးစီးချုပ်ဘူဇုံမူကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။ပြပရောက်ကြိုတင်မဲလက်မှတ်မှားယွင်းမှုလွဲမှားမှုတွေနဲ့လိုအပ်မှုတွေဘယ်နေရာမှာဖြစ်ပေါ်သွားတယ်ဆိုတာမသိဘူးလို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောကြားလိုက်ပါတယ်။ရုရှားနိုင်ငံအနေနဲ့ဆီးရီးယားရဲ့နယ်နိမိတ်ဆိုင်ရာချင်းကြောက်မှုတွေကိုတုံ့ပြန်သွားဖို့အစဉ်သင့်ရှိနေတယ်လို့ရုရှားသမ္မတပူတင်ကပြောကြားလိုက်ပါတယ်။တမရော်သားတွေနဲ့မိသားစုတွေလာမယ့်ရွေးကောက်ပွဲမှာနိုင်ငံသားတွေရဲ့လွှမ်းမိုးမှုမရှိသူကိုရွေးချယ်ဆန္ဒပေးကြဖို့ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။အော်တိုဘာလ20ရက်နေ့ကနေပြည်တော်ရှိနိုင်ငံတော်ကာကွယ်ရေးတပ်တို့တင်နန်းခမ်းမှာအရာရှိစစ်သည်တွေကိုအမှားစကားပြောကြားစဉ်ကာကွယ်ဦးစီးချုပ်ကပြောကြားလိုက်တာပါ။ဒါအပြင်မဲပေးရွေးချယ်ရမှာမျိုးဘာသာသာသနာကိုမှန်မှန်ကန်ကန်နဲ့စနစ်တကျထိန်းသိမ်းနိုင်သူတမရော်ပေါ်ဆန္ဒနားလည်မှုရှိသူနိုင်ငံရေးစီးပွားရေးအုပ်ချုပ်ရေးကာကွယ်ရေးအမြင်လေးမျိုးရှိသူပြည်သူကိုယ်စားလှယ်တွေကိုရွေးချယ်ကြဖို့လဲပြောကြားထားတာဖြစ်ပါရဲ့ရှင်။ပြည်ပရောက်ကြိုတင်မဲလက်မှတ်မှားယွင်းမှုတွေလွှဲမှားမှုတွေနဲ့လိုအပ်မှုတွေဘယ်နေရာမှာဖြစ်ပေါ်သွားတယ်ဆိုတာမသိဘူးလို့ပြည်သူ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောကြားလိုက်ပါတယ်။အော်တိုဝါလာ20ရက်နေ့ကရန်ကုန်မြို့မှာကော်မရှင်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနိုင်ငံရေးပါတီတွေနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့တွဲဆုံမှုပြီးနိုင်ငံပိုင်သတင်းစာမြမအလင်းနဲ့တွဲဆုံမေးမြန်းကမ်းကိုဖြေကြားစင်မှာကော်မရှင်ဥက္ကဋ္ဌကအဲ့ဒီလိုပြောကြားလိုက်တာပါ။ပြည်ပနိုင်ငံတွေကနေမဲပေးသူအချို့ဟာလွှတ်တော်၃ရက်နဲ့တိုင်းရင်းသားကိုယ်စားလှယ်တွေအတွက်မဲပေးပိုင်ခွင့်ရှိပေမဲ့မဲလက်မဲ့အရေးအတွက်အပြည့်အဝမရရှိမှုတွေပေါ်မြမအလင်းသတင်းစာသတင်းတောက်တွေရဲ့မေးခွန်းကိုဖြေကြားစင်မှာအဲ့ဒီလိုပြောကြားလိုက်တာဖြစ်ပါရဲ့ရှင်။နိုင်ငံသားတိုင်းစစ်မှုမထမ်းမနေရစနစ်အတွက်ကြိုတင်ပြင်ဆင်ထားကြဖို့ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောကြားလိုက်ပါတယ်။အော်တိုဝါလာ20ရက်နေ့ကနေပြည်တော်ရှိနိုင်ငံတော်ကာကွယ်ရေးတပ်တို့တင်နန်းခမ်းမှာအရာရှိစစ်သည်တွေကိုအမှားစကားပြောကြားစဉ်ကာကွယ်ဦးစီးချုပ်ကပြောကြားလိုက်တာပါ။ဒီလိုပြောကြားတဲ့နေရာမှာတော့လက်တလောမိမိသဘောဆန္ဒနဲ့စစ်မှုထမ်းဆောင်တာကိုဆောင်ရွက်နေပေမယ့်နောက်တစ်ချိန်မှာတော့နိုင်ငံသားတိုင်းစစ်မှုမထမ်းမနေရစနစ်အရာအချိန်ကာလအပိုင်းအခြားတစ်ခုနဲ့စစ်မှုထမ်းဆောင်ရမှာဖြစ်ပြီးဆန္ဒရှိရင်အမြဲတမ်းစစ်မှုထမ်းအဖြစ်ထမ်းဆောင်ရမှာဖြစ်တာကြောင့်ကြိုတင်ပြင်ဆင်ထားကြဖို့လိုတယ်လို့ပြောကြားခဲ့တာဖြစ်ပါရဲ့ရှင်။ပေါ်ပေါက်လာမဲ့သတင်းမီဒီယာကောင်စီအနေနဲ့သတင်းသမားတွေအကျိုးကိုလွတ်လပ်စွာဆောင်ရွက်နိုင်မယ်လို့ယုံကြည်ကြောင်းပြည်ရင်းသတင်းမီဒီယာအဖွဲ့အစည်း၄ခုကသဘောထားထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံသတင်းစာဆရာအသင်း MJA မြန်မာစာနယ်ဇင်းတက်မက MJU မြန်မာဂျာနယ်လစ်ကွန်ရက် MJN နဲ့နိုင်ငံတကာမြန်မာသတင်းဌာန BNI စတဲ့သတင်းမီဒီယာအဖွဲ့အစည်း၄ခုကပူးပေါင်းပြီးအော်တိုဝါလာ20ရက်နေ့ကကြေညာချက်ထုတ်ပြန်လိုက်တာပါ။အဲ့ဒီကြေညာချက်ထဲမှာတော့အော်တိုဝါလာ21ရက်နေ့မှာကျင်းပပြုလုပ်တဲ့သတင်းမီဒီယာကောင်စီကိုယ်စားလှယ်ရွေးချယ်ပွဲကနေပေါ်ပေါက်လာမဲ့ကောင်စီအနေနဲ့တခြားအဖွဲ့အစည်းတွေသတင်းသမားတွေနဲ့ညီညွတ်စွာလက်တွဲပြီးသတင်းမီဒီယာလောကဖွံ့ဖြိုးတိုးတက်ရေးကိုဆောင်ရွက်နိုင်မယ်လို့ယုံကြည်ကြောင်းကိုလည်းထုတ်ဖော်ပြောဆိုထားတာဖြစ်ပါရဲ့ရှင်။သတင်းမီဒီယာကောင်စီရွေးချယ်တင်မြှောက်တဲ့အခမ်းအနားကိုရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ Novotel ဟိုတယ်မှာဒီကနေ့အော်တိုဘာလ22ရက်နေ့မှာကျင်းပခဲ့ပါဗျ။ဒီသတင်းကိုတော့ MCN သတင်းတော်အောင်ဆန်းကသတင်းပေးပို့ထားဖြစ်ပါတယ်။မြန်မာသတင်းမီဒီယာကောင်စီဖွဲ့စည်းနိုင်ခဲ့တာကြောင့်သတင်းမီဒီယာသမားတွေရဲ့ထိခိုက်နေတာမှုတွေကိုပုံမူပြီးထိထိရောက်ရောက်အကောက်ဝဲပေးနိုင်မယ်လို့သတင်းမီဒီယာကောင်စီအဖွဲ့ဝင်စိုက်စီယာဆရာဖေမြင့်ကပြောကြားလိုက်ပါတယ်။အော်တိုဝါ22ရက်နေ့ရန်ကုန်မြို့ပြည်လမ်းမှာရှိတဲ့နိုဘိုတယ်ဟိုတယ်မှာပြုလုပ်တဲ့သတင်းမီဒီယာကောင်စီဝင်ရွေးချယ်တင်မြှောက်တဲ့အခမ်းအနားပြီးမှဆရာဖေမြင့်ကအခုလိုပြောဆိုလိုက်တာပါ။ဟုတ်ပါတယ်။ဒါလည်းဆိုရင်ကောင်စီဒီစောစောရာကြီးအနေနဲ့ကျတော့လုံခြုံခွင့်မှာအကန့်အသတ်တွေရှိတယ်။ဟုတ်ကဲ့။အကန့်အသတ်တွေရှိတယ်ဆိုတော့လုံခြုံခွင့်ပေါ့နော်။အဲသူရဲ့နယ်ပယ်ဒါမှလည်းအကန့်အသတ်ရှိတယ်။ပြီးတော့ဒီအပေါ်မှာထောက်ခံမှုယုံကြည်မှုနော်။ပုံပေါင်းပါဝင်မှုဓာတ်တွေလည်းစောစောကတော့
ပြောပြောရမှာရှိဘူးတိဆောက်ဆဲဖြစ်တာပေါ့နော်ဟုတ်ကဲ့အခုတော့သတင်းမီဒီယာကောင်စီကဘုံမှာအများအားဖြစ်လာရင်တော့အဲ့ဒီဟာအနေထားကိုပို့ပြဆောင်ကောင်းကောင်းတိဆောက်လာနိုင်လိမ့်မယ်လို့ထင်တယ်အဲ့ခါကျတော့သတင်းသမားတွေအချိန်ကနေနာမလို့လဲပို့ပြီးတော့တိတိယောက်ကောင်စောင့်ရှောက်နိုင်လိမ့်မယ်လို့ထင်တယ်ဒါဖြင့်ဒီနေ့ရွေးချယ်တင်မြှောက်ဖွဲ့စည်းခဲ့တဲ့သတင်းမီဒီယာကောင်စီအဖွဲ့ဝင်တ
ဒီကနေ့ရွေးတဲ့ပုံပေါ်တွေကမြေချုံမှုနဲ့ပတ်သက်ပြီးတော့ဒီနေ့မှုမရှိဘူးသူ့ပတ်ကနေပြီးတော့ပြန်ပြီးတော့တိုင်ကြားတာပေါ့နော်အဲ့ဒီဟာလောက်ခွင့်ရှိတယ်အဲ့တော့တပတ်ချင်းပေးထားတယ်ကြွေးကျင်းတဲ့ကြွေးနဲ့သူမရှိဘူးတော့တိုင်အဲ့လိုဟာနိုင်ငံမှုမရှိဘူးဆိုလို့ရှိရင်တော့ဒီကနေ့ရွေးတဲ့ပုံပေါ်တွေကဟိုအတီးပြုအောင်ပေါ့ဟုတ်ကဲ့ဗျာတီးပြုပြီးတဲ့အခါကျတော့မှ
ဒီနေ့ကတော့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 
မြန်မာနိုင်ငံဂီတအစည်းအရုံးရဲ့တရားဝင် Viber ဖုန်းနံပါတ်ဖြစ်တဲ့39968123329ကိုအော်တိုဝါလာ20ရက်နေ့ကစတင်တိုင်ကြားနိုင်ပြီဖြစ်တဲ့အကြောင်းဂီတအစည်းအရုံးကသတင်းစာရှင်းလင်းပွဲပြုလုပ်ပြောကြားလိုက်ပါတယ်။တိုင်ကြားခံရသူတွေကိုမြန်မာနိုင်ငံဂီတအစည်းအရုံးအနေနဲ့1996ခုနှစ်ရုပ်မြင်သံကြားဗီဒီယိုအဥ်တွေပါဝင်တခြားလိမ်လည်မှုအတူပါပြုလုပ်မှုပုံနှိပ်ဥပဒေစတဲ့တည်ဆဲဥပဒေနဲ့အရေးယူသွားဖို့ရှိနေတာပါ။ရေယူခံရသူတွေအနေနဲ့ဥရေရထောင်တန်းငွေတန်းလိုပြည်တန်းတွေအပြင်မူပိုင်ခွင့်ဆိုင်ရာနှင်နာကြီးရော့ကြီးငွေတွေကိုပါကြာခံပေးဆောင်ရမှာဖြစ်ပါရဲ့ရှင်ချင်းပြည်နယ်တဘာဝဘေးအန္တရာယ်ပြန်လည်ထူထောင်ရေးပေါင်းစပ်ညှိနှိုင်းမှုနှင်းတော့ဖလဲပွဲကိုရန်ကုန်မြို့ယူဇနာဟိုတယ်မှာအော်တိုဝါလာ21ရက်နေ့ကနေစတင်ပြီး၃ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်ဒီသတင်းကို MCN သတင်းတော့တန်းထေအောင်ကသတင်းပေးပို့ထားဖြစ်ပါတယ်ချင်းပြည်နယ်ပြန်လည်ထူထောင်ရေးနဲ့ပြန်လည်လီဆောင်ရေးလုပ်ငန်းတွေအတွက်နိုင်ငံတော်ရဲ့ရင်မြစ်တွေနဲ့ကျွမ်းကျင်မှုတွေကိုနိုင်ငံတကာအဖွဲ့အစည်းတွေပါဝင်ချင်းလူမှုအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နိုင်မဲ့လုပ်ငန်းအစီအစဉ်ရေးဆွဲရေးကိစ္စတွေကို၃ရက်ကြာဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ချင်းပြည်နယ်မှာရှိနေတဲ့မြို့နယ်ကုန်းမြို့နယ်နဲ့စကိုင်းရခိုင်နဲ့မကွေစတဲ့ဒေသတွေကချင်းလူမျိုးတွေအတွက်ပါအနာဂတ်မှာလုံခြုံပြီးရေရှည်တည်တံ့ခိုင်မြဲမယ်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေနဲ့လက်ရှိရင်ဆိုင်နေရတဲ့အခက်အခဲတွေကိုတင်ပြခဲ့ကြတာပါချင်းပြည်နယ်နဲ့ချင်းလူမျိုးတွေနေထိုင်တဲ့တခြားတိုင်းနဲ့ပြည်နယ်တွေမှာအခုရေဘေးနဲ့မြေပြိုတဲ့ကိစ္စတွေမှာကျွန်တော်တို့အကောင်းဆုံးဘယ်လိုတုံ့ပြန်နိုင်မလဲပေါ့နော်အဲ့မှာကျွန်တော်တို့ချင်းလူမှုအဖွဲ့အစည်းတွေချင်းဘာသာရေးအဖွဲ့အစည်းတွေဖွံ့ဖြိုးရေးလုပ်နေတဲ့ဒီအလှူရှင်တွေကုလသမဂ္ဂအဖွဲ့အစည်းတွေ NGO တွေပြီးတော့ဒီအစိုးရဘက်ကဒီကိုယ်စားလှယ်တွေနဲ့ကျွန်တော်တို့ဘယ်လိုပေါင်းပြီးတော့အကောင်းဆုံးလုပ်နိုင်မလဲဆိုတဲ့ဟာကိုဝိုင်းဝန်းအဖြစ်ရှာကြဖို့အတွက်လုပ်တာဖြစ်ပါတယ်ကိုမန်ဆိုင်ကလုံးမုံတိုင်းရဲ့တက်ရောက်မှုဟာချင်းပြည်နယ်ကဒေသခံတွေအတွက်စိုးရွားဆုံးသဘာဝဘေးအန္တရာယ်တစ်ခုဖြစ်ခဲ့သလိုနောက်ဆက်တွဲပြဿနာတွေအနေနဲ့ရွာလုံးချို့ပြောင်းရွှေ့ရမယ့်အခြေအနေတွေနဲ့ပါရင်ဆိုင်နေကြရတာပါ။ဒါအပြင်တောင်ယာလုပ်ငန်းတွေအတွက်စိုက်ပျိုးမြေတွေပျက်စီးခဲ့တာကြောင့်စားတောက်ရေးအခက်အခဲတွေဖြစ်ပေါ်နေသလိုကုန်စည်နှုန်းမြင့်တက်မှုတွေနဲ့တောက်သုံးရေလိုအပ်တဲ့အခက်အခဲတွေလည်းရှိနေတာဖြစ်ပါတယ်။ကျွန်တော်တို့စီမှာတော့အဓိကမြေပြိုတဲ့ပြဿနာပေါ့။မြေပြိုတဲ့အခါမှာပမာဆုံးအခက်ခဲရပါလဲဆိုတော့ဆက်သွယ်ရေးလမ်းကြောင်းတွေအကုန်လုံးပြတ်တောက်သွားတယ်။ရလန်းတွေပြူတယ်ဆက်သွယ်လမ်းကြောင်းတွေပြတ်တယ်ဆိုတဲ့အခါမှာဒီစားနပ်ရိက္ခာပို့ဖို့အစားတခြားကုန်ပစ္စည်းတွေပို့ဖို့အတွက်တတော်ရုပ်ခက်ခဲတယ်ပေါ့နော်ပထမနှစ်ပတ်သုံးပတ်ဆိုရင်တချို့မြို့တွေဥမာဟခါတို့မတူပီတို့ဆိုရင်ကားလမ်းကိုကားကိုမပေါက်နိုင်ဘူးဆိုတဲ့အနေအထားမျိုးအထိဖြစ်တယ်ပြီးတော့အခုဆိုရင်လည်းဒီလမ်းကအခုမိုးပြန်ရွာလိုက်မြေပြိုလိုက်ဆိုရင်တော့ရှင်းရင်သွားရင်ရှင်းရင်သွားရင်ဖြစ်နေတယ်လက်ရှိမှာတော့ဒေသတွင်းပြည်သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မယ်ပြန်လည်ထူထောင်ရေးရည်ရှိအစီအမံခန့်ကိုရေးဆွဲနိုင်ဖို့အတွက်ဗဏ္ဍာရေးနဲ့လူစွမ်းအားစတဲ့ရင်းမြစ်တွေရှာဖွေစုဆောင်းဖို့လိုအပ်နေသေးတာပါဒီပြန်လည်ထူထောင်ရေးရည်ရှိအစီအမံခန့်ကနေချင်းပြည်နယ်အတွက်ပုံမကောင်းမွန်တဲ့အနာဂတ်ဖော်ဆောင်ပေးနိုင်ဖို့သက်ဆိုင်ရာဖွဲ့စည်းတွေအနေနဲ့ဆန္ဒရှိနေကြတာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းအကျဉ်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်
러시아 နိုင်ငံ အနေနဲ့ Syria ရဲ့ နိမိတ် ဆိုင်ရာ ချိန်ချမှုတွေကို တုံ့ပြန်သွားဖို့ အသင့်ရှိနေရလို့ Russia သမ္မတ Putin က October 20 ရက်နေ့က ပြောကြားလိုက်ပါတယ် Russia အနေနဲ့ Syria နိုင်ငံ Apollo မြို့ကို ထိုးစစ်ဆင် တိုက်ခိုက်နေတာဖြစ်ပြီး Syria အနေနဲ့လည်း Russia ကိုပြန်လည်ချိန်ချမှုတွေ ရှိခဲ့တာဖြစ်ပါတယ် Syria မှာ Russia စစ်သည် 3 ဦး သေဆုံးခဲ့တယ်ဆိုတဲ့ စိုးစဲချက်နဲ့ ပတ်သက်ပြီး Syria ဘက်က ဘာမှ တုံ့ပြန်ခဲ့တာ မရှိဘူးလို့လည်း ဆိုပါတယ် Syria လူ့အခွင့်ရေးဆိုင်ရာ စောင့်ကြည့်လေ့လာရေးအဖွဲ့ကတော့ Russia ရဲ့လေကြောင်းတိုက်ခိုက်မှုကြောင့် လူ 400 ခန့် သေဆုံးခဲ့ရပြီဖြစ်ပြီး အဲ့ဒီထက်က 3 ဘုံဟာ ပြည်သူတွေဖြစ်တယ်လို့ ထုတ်ပြန်ခဲ့ပါတယ် Syria နိုင်ငံရဲ့ 4 နှစ်ကျော်ကြာဖြစ်ပွားနေတဲ့ ပြည်တွင်းစစ်အတွင်းမှာတော့ လူပေါင်း 3000 ကျော်အသက်ဆုံးရှုံးခဲ့ရပြီဖြစ်တယ်လို့သိရပါတယ်ရှင် ကနေဒါ နိုင်ငံမှာကျင်းပခဲ့တဲ့ရွေးကောက်ပွဲမှာ Liberal Party ကအနိုင်ရရှိသွားပါတယ် အသက် 43 နှစ်ရှိပြီဖြစ်တဲ့ Party ခေါင်းဆောင် Justin Trudeau က နိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်လာမှာဖြစ်ပြီး သူဟာဝန်ကြီးချုပ်ဟောင်း Pierre Trudeau ရဲ့တာတူဖြစ်တယ်လို့လည်းသိရပါတယ် သူဟာရာသီဥတုဖောက်ပြန်ပြောင်းလဲမှုကိုတားဆီးဖို့ Syria နဲ့ Iraq မှာ Canada ရဲ့ဘုံကျဲတိုက်ခိုက်မှုကိုအဆုံးသတ်ဖို့လည်း ဂရီ ပေးထားခဲ့တာဖြစ်ပါတယ် Canada နိုင်ငံမှာ Conservative အစိုးရက 9 နှစ်ကျော်အုပ်ချုပ်ခဲ့ပြီးတဲ့နောက် ခုလို Liberal Party ကအနိုင်ရသွားခဲ့တာဖြစ်ပြီး နိုင်ငံရဲ့ကြီးမားတဲ့ပြောင်းလဲမှုတစ်ခုဖြစ်ဖို့ပြည်သူတွေကမျှော်လင့်နေကြရလဲဖြစ်ပါတယ်ရှင် Slovenia သမ္မတ Boris Pahor ကထောင်ထဲချီပြီးဝင်ရောက်လာနေတဲ့ဒုက္ခသည်တွေကိုကူညီဖို့ Croatia နယ်စပ်မှာလုံခြုံရေးရဲတွေထပ်မံစီလုပ်ပေးဖို့ EU ခေါင်းဆောင်တွေကို October 20 ရက်နေ့ကတောင်းဆိုလိုက်ပါတယ် Belgium နိုင်ငံ Brussels မြို့မှာကျင်းပတဲ့ Europa ထိပ်တန်းခေါင်းဆောင်တွေရဲ့ညီလာခံမှာ ရဲတွေနဲ့ရန်မုံငွေတွေတိုးမြှင့်ပံ့ပိုးပေးဖို့ Slovenia ကတောင်းဆိုလိုက်တာဖြစ်ပါတယ် Hungary နိုင်ငံက Croatia နယ်စပ်ကိုပိတ်လိုက်ပြီးတဲ့နောက် ဒုက္ခသည်တွေကို Slovenia ကစားနပ်ရိက္ခာတွေထောက်ပံ့ပေးနေရတာဖြစ်တယ်လို့ဆိုပါတယ် Slovenia မှာ October 20 ရက်နေ့က ဒုက္ခသည် 9000 ဝင်ရောက်ခဲ့ပြီး October 19 ရက်နေ့က ဒုက္ခသည် ဥယျာဉ် 8000 ခန့်ဖြတ်တန်းဝင်ရောက်ခဲ့တယ်လို့ Slovenia ပြည်ထောင်စုဝန်ကြီးကပြောကြားခဲ့တာဖြစ်ပါတယ်ရှင် MCA ရုပ်သံသတင်းဌာနရဲ့နေ့စဉ်အွန်လိုင်းရုပ်သံသတင်းစီစဉ်ကိုရှုစားခဲ့ကြရပဲဖြစ်ပါတယ်။နောက်နေ့တွင်မှာဆိုရင်လည်းတခြားထူးခြားတဲ့သတင်းတွေနဲ့သတင်းပေးပို့ချက်တွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။ MCA ဟူသတင်းကိစ္စရည်နဲ့ဆက်သွယ်လို့ရဆိုရင်တော့ဖုန်းနံပါတ် 39938649469ဖြစ်စေ email လိပ်စာအနေနဲ@gmail.com ကိုဖြစ်စေဆက်သွယ်နိုင်ပါတယ်။ထုတ်လွှင့်မိသားစီစဉ်တွေကိုတော့ www.mcntv.biz နဲ့ Facebook မှာဆိုရင်တော့ MCN TV News မှာဝင်ရောက်ကြည့်ရှုနိုင်ပါတယ် MCN ရဲ့နေ့စဉ် online ရုပ်သံသတင်းစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမရှိဝေမွန်ပါ